ယနေ့သာနာတော်နှစ်2562ခုကောဇာတက္ကရာ1380ခုနှစ်ခရစ်နှစ်2019ခုနှစ်အေဒီလ13ရက်တကြံအကြိုနေ့ပေါ့ရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံမြို့နယ်အချင်းမြေကျောင်းတိုက်ဝိပဿနာတရားစခန်းပွဲဒီတရားစခန်းပွဲ၌တရားအထုံးနေကြကုန်သောယောဂီသူတော်စင်တို့အတွေ့ဒီကနေ့ဘုန်းကြီးဟောကြားမဲ့တရားကဝိပဿနာအနှစ်ချုပ်ဘာတရားပါလေအဲ့ဒီတရားတော်ကိုမဟောကြားသေးမီမှတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထားဘုရားရှင်ကိုတော်မြတ်ကိုအားလုံးလက်အုပ်ချီးမိုးပြီးတော့ရှိခိုးလိုက်ကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ။လောကထွတ်တာဘုရားရှင်ကိုယ်တော်မြတ်ကိုလက်အုပ်ချီးမိုးရှိခိုးပြီးတဲ့နောက်ဒီကနေ့ဝိပဿနာအနှစ်ချုပ်အဲ့တော့ဒီနေရာမှာဘာဝနာနှစ်မျိုးရှိတယ်လို့ရှင်းဦးစွာသိထားရ။သမထဘာဝနာနဲ့ဝိပဿနာဘာဝနာပါနဲ့ပါပါလေအဲ့တော့ဘာဝနာနှမျိုးတမထနဲ့ဝိပဿနာတမထဆိုတာဘာလဲလို့မေးရင်တမာရီထူထောင်တဲ့အလုပ်ပဲကိုယ့်ရဲ့စိတ်ကလေးတည်ငြိမ်မှုရှိစေဖို့အဲ့ဒီစိတ်ကတည်ငြိမ်မှုရှိမှစွန့်အင်းဆိုတာဖြစ်လာတယ်စိတ်ဟာပြန့်လွင့်နေသူမှစွန့်ရင်ရှိတော့စွန့်ရင်ရှိမှလည်းပဲဒီယုတ်တရားနံတရားတွေကိုရှုမှတ်တဲ့အခါမှာပို့ပြီးတော့ထိရောက်မှုရှိဒါကြောင့်ရှေးဥစွာဘယ်ကမ္မထမ်းပဲရှုရှုတမာရီထူထောင်ရတယ်အနည်းဆုံးခဏိကတမာရီတော့ရှိရတဂရကမတွေကြားဖို့လိမ့်မယ်ဇံရတယ်ဆိုပြီးတော့အဲ့ဒီဇံစုကလည်းအချမ်းမဟုတ်ဘူးသူကတမာရီကိုပြောတာအာကောင်းတဲ့တမာတိတိဇံပဲအဲ့ဒီလိုတမာတိအာကောင်းတဲ့အခါမှာဒီစိတ်ဟာစွန့်ရင်ပြိဝပြီးတော့ပထမဇံတို့ဒုတိယဇံတို့တတိယဇံတို့ပစ္စမေဇံတို့ဆိုပြီးတော့ဇံဖြစ်ပေါ်လာတာဇံရဲ့နာမည်ကတမာတိပဲအဲ့ဒီကနေတဆင့်ဝေတိဘော၅မျိုးဖြင့်ပွားများလိုက်တဲ့အခါမှာအဘိညာဉ်တို့တကောတို့ဆိုတာဖြစ်သွားတယ်အဲ့တော့ဆိုချင်တာကဒီစိတ်မှာစွန့်ရင်ပြည့်ဖို့ရည်ကြီးအဲ့လိုစွန့်ရင်ပြည့်ဖို့အတွက်ကိုယ့်ရဲ့စိတ်ကလေးကိုတည်ငြိမ်အောင်ကြိုးစားရတယ်ဒီစိတ်လေးတည်ငြိမ်ပြီဆိုရင်အဲ့ဒါတမာရီတော့ခေါ်တယ်အဲ့ဒီတမာရီထူထောင်တဲ့အလုပ်ကိုဒါတမထပဲကိုယ့်ရဲ့စိတ်ကလေးကိုအာယုံတစ်ခုပေါ်မှာတင်ပြီးတော့ဒါလေးရှုမှတ်ရတယ်ဝင်လေထွက်လေဆိုရင်လည်းဝင်လေထွက်လေပေါ့ဝင်လေထွက်လေဆိုတဲ့အာယုံလေးမှာကိုယ်စိတ်လေးငြိမ်မှုအရေးကြီးကိုယ်စိတ်လေးငြိမ်နေတယ်ဆိုရင်အဲ့ဒါတမာရီပဲတချို့ပုဂ္ဂိုလ်များကြတော့ဂုံတော်ပွားများတာရှိတယ်အရဟံအရဟံတမတမှုတော်တမတမှုတော်ဆိုပြီးတော့အဲ့လိုဂုံတော်ပွားများတဲ့အခါမှာကိုယ့်ရဲ့စိတ်ကအဲ့ဒီဂုံတော်တစ်ခုတည်းမှာပဲတည်ငြိမ်နေတယ်ဆိုရင်ဒါလည်းတမာရီပါပဲတဲ့အတခါတည်းကမေတ္တာပို့တယ်ကိုယ့်ရဲ့စိတ်ကလေးငြိမ်ချမ်းဖို့အတွက်တက္ကပါလုံးမှာမြတ်တ္တာချမ်းသာကိုယ်စီမြဲပါစေကိုယ့်ရဲ့စိတ်ကတက္ကပါလုံးမှာရှိတဲ့တတ္တဝါတွေကိုအာယုံပြုတယ်။အာတခတည်းလောကကြီးတစ်ခုလုံးမှာရှိတဲ့တတ္တဝါတွေကိုအာယုံပြုတယ်။ဘုံ31ဖြစ်ပြများစွာတတ္တဝါချမ်းသာကိုယ်စီမြဲပါစေကိုယ့်ရဲ့စိတ်ကတတ္တဝါတွေကိုအာယုံပြုနေတာဖြစ်ချင်းကြောင့်အဲ့ဒီအာယုံကလည်းကိုယ့်စိတ်ကလေးကနော်အဲ့ဒီအာယုံပေါ်မှာငြိမ်နေသည့်အတွက်ဒါလည်းပဲတမာတိပါပဲတဲ့အဲ့တော့မေတ္တာပို့ရဲဆိုတာလည်းပဲတမာတိပဲတမာတိထူထောင်တာဖြစ်ချင်းကြောင့်အဲ့ဒါတမထဘာဝနာလို့ခေါ်တယ်ဂုံတော်ပွားများတယ်ကိုယ့်ရဲ့စိတ်ကလေး
Payagong, deago, dangago, gojaide gombo, begongo, be buamia, buamia, eri gono, sure, ayung dehema. Gosega, dinye, suye, tadamaribe, eri tamari, two town, lugue, the metallo, viola. Eri tamari, the anezo, caniga tamari, pia. Kaniga tamari, shima, the webadana, atulu yala. Kaniga tamari is a kite dam ya, deep dan ya, say babe. Mamine dandi, semine dandi, na yi wet dandi, bo, kuya segali, go shumade, kamata, ayum boma, nyene soyen era, kaniga tamaribe. Ho sanu varu ya, dwayeno, dugodo, abana, tamari, to get a simian at the maribo. Tamarido, tamaribe, dodo, a simian at the mari. Palauti dua, tamari agonle soye, takadia, danigo, zanwezani. Zanwezani di adwe, loma doda di machido. Allo loma doda di machido, tuko do tenji dwale, oh, nga mepu, yani lobi, nga ye seya. Loba lem of shedovu, doda lem, shedovu, bajale, tamatari, ayon de kuboma, dini ni jenjo. Lova doda sari gili daria lep shikwe mishiro. Alup shikwe mishiri duze lia. Nyin jani. The chosen yellow jari. The chosen don yellow jari. Amyazo konyebo. Konyedi zanwen zari. Kuya sega. Namatare, gamata ayung boma nyenire. Tago zanwen zari lup yori. E eri zandi asimian at the maribe. ถ้าสวยเนาะทุบโยเสียไม่รู้บ่โตซอเอลอที่อสิญญะเนี่ยตมารียาบุจ้ะรอตึกไม่ล้วยบุโตซอเบนี้เนี่ยผิดๆเบกรรมฐานโกเวอัธุอัธุอเนโซอไคตัญญาตีญญ์เนี่ยตมารีรอเสียมั้ยเอ้อล่ะก็รอคณิกะตมารีโลขอเลยอะลุตมารีทูท่องเนี่ยอลุโกตมะทะภาวนาเนาะตะคูอ่ะวิปัตตนาภาวนา วิปัตตนาဆိုတာခန္ဓာညာရောက်တရားပဲစကလုံးလေးဟောတာခန္ဓာညာရောက်ဒီခန္ဓာမှာညာရောက်နေတယ်ညာရှိနေတယ်ညာရောက်နေမှာတော့လောဘလည်းဖြစ်ခွင့်မရှိတော့ဘူးဒေါသလည်းဖြစ်ခွင့်မရှိတော့တတိကပ်ပြီးတော့ညာနေကြီးနေတယ်ပေါ့လောဘဒေါသတွေဖြစ်သေးထားအောင်တော့ခန္ဓာတစ်ချုပ်ပဲအဲ့ဒါဖြစ်လိုက်တဲ့အနေကကလောဘဖြစ်ရင်ဖြစ်မှန်းသည့်ဒေါသဖြစ်ရင်ဖြစ်မှန်းသည့်ဒါလေးရှုမှတ်နေတော့ဒီလောဘဟာ
피만 맞으려고 없애니라. 피만 띠라인 섭비로 피콘 시로. 에로, 냥냥니래 치마. 길리다 맙시부라 피디. 피디타 오노. 룬룬게게 맙시도우. 도도, 카나고마. 냠여우, 다디가리, 마카후, 소예, 에리, 길리다리야. 동전이. 다카데, 로바, 동전이. 다카데, 아다마나리, 동전이. 도도, 디카나고마, 냠여우니래 치. 알로티, 마, 동전오우. 다저, 디시글리야. ဉာဏ်ကြံသွားတယ်တမာရီထူထောင်တဲ့အလုပ်ကိုသမထဘာဝနာခန္ဓာကိုဉာဏ်နဲ့ကြည့်တဲ့အလုပ်ကိုဝိပဿနာဘာဝနာသို့သောကြည့်ယုံများဖြင့်ဝိပဿနာလို့ဆိုလို့မရသေးဘူးဟုတ်ပါတယ်ကိုယ့်ရဲ့စိတ်ကလေးနာသီးပြဖို့သို့မဟုတ်ရုပ်ကြိုက်တဲ့ပုဂ္ဂိုလ်ရဲ့ရုပ်ရှုပ်ဝေနာကြိုက်တဲ့ပုဂ္ဂိုလ်ဆိုနေဝေနာရှုပ်တခါတည်းတစ်ခေါလုံးဖြတ်ကျဲပြီးတော့ကိုယ့်စိတ်ကလေးကအာယုံ
ကိုညာနဲ့ကြည်ယုံများနဲ့ဒါဝိပဿနာဝိပဿနာမပြည့်စုံသေးဘူးတဲ့ဝိပဿနာရဲ့အခြေခံပဲရှိသေးတယ်တကယ်တော့ပြောင်းလဲခြင်းနိယာမကိုမြင်အောင်ကြည့်ရမယ်တဲ့ပြောင်းလဲခြင်းသဘောတရားလေးကိုဒါလေးကိုသိမှအဲ့ဒါဝိပဿနာပဲဝင်လေထွက်လေကြည့်လိုက်ပေါ့ဝင်လေဖြစ်နေတဲ့အခိုက်တန်မှာထွက်လေမရှိတော့ဘူးထွက်လေပြတ်သွားပြီတခါထွက်လေဖြစ်တဲ့အခိုက်တန်မှာဝင်လေမရှိတော့ဘူးဝင်လေပြတ်သွားပြီအဲ့ဒါလေးကိုစိတ်ကြည့်နေလိုက်ခြင်းမှာအော်ပြောင်းလဲနေပါလားပြောင်းလဲခြင်းနိယာမကိုသဘောပေါက်သွားတယ်အဲ့ဒီပြောင်းလဲခြင်းသဘောတရားကိုသိမှဒါဝိပဿနာလို့ခေါ်တယ်သို့သောအဲ့ဒီပြောင်းလဲခြင်းနိယာမကိုသိဖို့အတွက်ခန္ဓာကိုဉာဏ်နဲ့ကြည့်ရတယ်တဲ့အဲ့ဒီဉာဏ်ကို
ဒါဝိပဿနာဉာဏ်ဘာဝနာအဖြစ်ပြောမယ်ဆိုရင်ဝိပဿနာဘာဝနာဘုန်းကြီးတို့စာပေမှာပြောထားတယ်ဒုညာကရံပဝိဒ္ဒသတန္တစိတ်တ္တဘိက္ခုနောအမနုတိရတိဟောတိသမ္မာဓမ္မဝိပါတ္တောဒုညာကရတိစိတ်တဲ့နေရာမှာပဝိဒ္ဒသနေသည်ဖြစ်၏ဓမ္မကောင်းစွာဓမ္မယုံနာဓမ္မသင်္ခါရတရားကိုဝိပါတ္တောရှုမ၍နေတဲ့ပုဂ္ဂိုလ်မှာအမနုတိလောကီချမ်းသာတဲ့သာလွန်သောရတိဓမ္မချမ်းသာသည်ဟောတိဖြစ်လေတော့ဤဣတိဤသို့ဘဂဝါဘုန်းတော်ကျောင်းပါသည်ခင်ဘုရားရှင်ကိုယ်တော်မြတ်သည်ကထေတိကောင်းစွာမဲ့တွင်မိန်ကြတော်မူခဲ့ပါပေတတိဒီနေရာမှာချမ်းသာနှမျိုးရှိတယ်လို့ဒါလေးရှုစွာသိထားရမယ်လောကီချမ်းသာနဲ့ဓမ္မချမ်းသာတဲ့ဘိသေဘာနဲ့ဘာလောကီချမ်းသာနဲ့ဓမ္မချမ်းသာပါဗျာအဲ့ဒီနှစ်ခုကိုရှင်ပြဒုညာကရံဘဝိထတ္တတန္တစိတ်တ္တဘိက္ခုနောအမနုတိလောကီချမ်းသာတဲ့သာလွန်သောရတိဓမ္မချမ်းသာဘလို့ချမ်းသာတာလေဘလို့သာလွန်တာလေပေါ့ဒါလေးကစစ်တမ်းထုတ်ရအဲ့တော့လောကီချမ်းသာဘလို့ချမ်းသာတယ်ပြောပြောသူကတခဏပဲအရှင်းဆုံးပြောကြစို့တက္ကဒကမတွေကိုကြိုက်တဲ့အစားစားလေးစားရရဲ့စိတ်ထဲမှာသဘောကျသွားတယ်ဩဒါလေးကောင်းလိုက်တာအချိုကြိုက်တဲ့ပုဂ္ဂိုလ်လည်းအချိုစားလိုက်မယ်ဆိုရင်ဒါလေးကအမြဲတမ်းမှချိုတာပဲအချင်းကြိုက်တဲ့ပုဂ္ဂိုလ်လည်းအချင်းစားလိုက်မယ်အစကြတဲ့ပုဂ္ဂိုလ်လေးအစလေးစားလိုက်ရမယ်ကိုကြိုက်တာလေးစားလိုက်ရရင်စိတ်ထဲမှာသဘောကျသွားတယ်ဒါပါလေလောကီချမ်းသာအာယုံ၅ပါးကိုအမိပြုပြီးတော့ရလာတဲ့ချမ်းသာကိုလောကီချမ်းသာလို့ခေါ်တယ်ဒီကိုကြိုက်တယ်ဆိုရဲစားစီရတဏီကုံစားကြည့်နေတဲ့နေတိုင်းစားကြည့်အမြဲတမ်းစားကြည့်ကြာရင်ယူသွားတယ်ဒါပါလေလောကီချမ်းသာကဲအဝိဇ္ဇနဲ့ပတ်သက်ပြီးတော့ပြောကြစို့အစိမ့်ကြိုက်တဲ့ပုဂ္ဂိုလ်အစိမ့်လေးဝတ်လိုက်ရင်သဘောကျမယ်အနီရောင်ကြိုက်တဲ့ပုဂ္ဂိုလ်အနီရောင်လေးဝတ်လိုက်ရင်သဘောကျမယ်သို့တော်ကိုကြိုက်ပါတယ်ဆိုတဲ့အယောင်စင်းလေးကိုနေတိုင်းနေတိုင်းဝတ်ကြည့်ပါနော်ကြာတော့ဘာဖြစ်သွားလဲရိုးသွားတယ်အဲ့ဒါဘာချမ်းသာလဲဓမ္မချမ်းသာဟာအဲ့လိုရိုးသွားတယ်ဆိုတာမရှိဘူးယူသွားတယ်ဆိုတာမရှိဘူးတရားအထုတ်တဲ့အခါမှာတမာဒီလေးရလာပြီစိတ်ကလေးကလည်းငြိမ့်နေပြီကိုယ်တမတ်တဲ့အာယုံပေါ်မှာဝင်လေထွက်လေဒါလေးမှနေလဲပဲကိုယ်စိတ်ကဝင်လေထွက်လေဆိုတဲ့အာယုံပေါ်မှာငြိမ့်နေပြီဆိုရင်ကိုယ်စိတ်လေးရငြိမ့်အေးနေတယ်အဲ့ဒီငြိမ့်အေးမှုဟာတဏှာကြီးကြလည်းပဲအမေရနဏ္ဍီကြလဲအမယစိတ်ထဲမှာအဲ့ဒါလေးပီတိဖြစ်နေတာတခါတည်းကကိုမထင်မှတ်တဲ့အထူးဇန်လေးတွေပေါ့ဩငါစိတ်ကလေးငြိမ့်အေးနေတယ်ဒါလေးကရုပ်တရားလေးဒါလေးကနံတရားလေးအမြဲတမ်းပြောင်းလဲနေပါလားပြောင်းလဲခြင်းဏ္ဍာမတာမတာမအချိန်မှာအဲ့ဒီပြောင်းလဲခြင်းသဘောတရားကိုမသိနိုင်ဘူးခန္ဓာကိုဉာဏ်နဲ့ကြည့်လိုက်တော့မှဒါလေတမာရီတို့တတိလို့အာကောင်းမှအဲ့ဒီသဘောတရားလေးတွေမြင်ရတယ်မြင်လိုက်တဲ့အချိန်မှာကိုယ်စိတ်လေးဟာကြည်နုသွားတယ်ဩငြိအေးလိုက်တာဩချမ်းသာလိုက်တာဆိုပြီးတော့ဒီလူကိုဖြစ်သွားတယ်အဲ့ဒီချမ်းသာတွေတဏှာကြီးလည်းအမရဘူးနဏှာကြီးလည်းအမရဘူးတရေလည်းအမရနရေလည်းအမရအဲ့ဒါကိုပြောကြတယ်ဇံဝင်စားတယ်និရောဓတမပဝင်စားတယ်ဖလက်သမပဝင်စားတယ်ဇံဝင်စားတယ်ဆိုတာဇံရတဲ့ပုဂ္ဂိုလ်တွေအာယုံတစ်ခုမှာဒီစိတ်ကလေးကအဲ့ဒါလေးကိုပဲအာယုံပြုတ်နေတယ်ဒါတော့ပုရုဇဉ်ပုဂ္ဂိုလ်တွေလည်းပဲဝင်စားနိုင်တယ်ဖလက်သမပဝင်စားတယ်ဒါတော့အရိယာပုဂ္ဂိုလ်မှာသောတာပန်ဆိုရင်သောတာပတိဖို့ပေါ့နောက်ဆုံးယဟန္တာဆိုရင်အရတ္တဖို့ပေါ့နိဗ္ဗာန်လေးအာယုံပြုတ်ပြီးတော့ဓမ္မချမ်းသာကိုခံစားနေတယ်
ခုနှစ်ရက်တိတိခန်းစားတဲ့ပုဂ္ဂိုလ်တွေရှိတယ်ဒါတော့မှထမင်းအသက်ခုနှစ်ရက်ဖြစ်နေလို့ဒီခန္ဓာကိုယ်ကြီးကလည်းပဲအာဟာရရှိမှအသက်ရှင်တဲ့နေနာဖြစ်ချင်းကြောင့်အလွန်ဆုံးခုနှစ်ရက်ပဲဝင်စားတယ်ကြောက်ကြနေတာကတရက်လေအမရဘူးနှစ်ရက်လေအမရဘူးလောကီချမ်းသာကြတော့အဲ့လိုမဟုတ်ဘူးကိုယ်ကြိုက်တဲ့စားစရာလေးခဏခဏစားလိုက်တနေ့ကုန်စားလိုက်ကြာရင်ညီငွေသွားတယ် ဓမ္မချမ်းသာကြတော့ညီငွေတွေဆိုတာမရှိဘူးတဲ့အဲ့ဒါကိုပြောတာအာမနုတိရတ္တိဟောတိလောကီချမ်းသာတဲ့တာလွန်သောရတ္တိဓမ္မချမ်းသာဒါလည်းပဲကိုယ်ကိုယ်တိုင်လက်တွေ့အထုတ်ကြီးမှသိရတဲ့အရာမျိုးပဲတွေးခေါ်ယုံမြတ်တဲ့ဒီချမ်းသာမျိုးကိုမရနိုင်ဘူးဒါကြောင့်စပေမပြောထားတဲ့အတ္တကဝဆနိယအတ္တကဝဆရာဒသနပညာရှင်တို့ရဲ့ အရာမဟုတ်ဘူးတွေးတော်ယုံမြတ်ဖြင့်အမှန်တရားကိုမသိနိုင်ဘူးဒါကိုထက်ချီးတလဲလဲပွားများမှထက်ချီးတလဲလဲရှုမှတ်မှဒီဓမ္မချမ်းသာကိုရနိုင်တယ်တဲ့လောကီချမ်းသာကြတော့အဲ့လိုမဟုတ်ဘူးတခဏပဲသို့သောဘုန်းကြီးတို့ပုရောဟိတ်လူသားတွေကအဲ့ဒီလောကီချမ်းသာကိုပဲချမ်းသာလို့ထင်နေပြီးတော့အဲ့ဒီချမ်းသာကိုရအောင် ရှာနေကြတယ်အပျော်တွေအမျိုးမျိုးရှာကြတယ်ဆိုတာချမ်းသာတယ်လို့ထင်လို့ပဲတချို့ကအိမ်ကောင်းကောင်းရှိရင်ဩငါဘွားလေးပြည့်စုံပြီဆိုပြီးတော့အိမ်ကောင်းကောင်းရအောင်ရှာကြတယ်အိမ်ကောင်းကောင်းရလာတယ်သူ့ဘွားလေးပြည့်စုံပြီလားဆိုတော့ထိုက်တဲ့လောက်တော့ပြည့်စုံမယ်ပြည့်စုံတာမှန်ပါတယ်တဲ့သို့သောအခက်ခက်သိပြည့်စုံတယ်လို့မတွေးလိုက်နဲ့ဘာကြောင့်လဲ တခါတည်းရန်ခန္ဓာရဲ့စံအိမ်ထဲမှာငိုစိတ်တန်တွေကြားရတယ်ငိုစိတ်တန်တွေကြားရတယ်ဆိုမှတော့ငြိမ်းအေးလို့လားမငြိမ်းအေးလို့လားတချို့ပုဂ္ဂိုလ်များကဟာကာကောင်းကောင်းရှိရရင်တော့ဘဝချမ်းသာပြီတလောက်ဆိုရင်ငါသေးပြောပါပြီကွာလို့တွေးကောင်းတွေးမယ်ဒီတော့ကာကောင်းကောင်းရအောင်ရှာတယ်ရှာတဲ့အတိုင်းပဲရလာတယ် ပြေဆုံးပြီလားလို့ဒီလိုလေးမေးလိုက်ရင်ဟုတ်ပါတယ်ထိုက်တဲ့လောက်တော့ပြေဆုံးပါတယ်ထိုက်တဲ့လောက်တော့ချမ်းသာသွားတာမှန်တယ်သို့သောပြီးပြီးဆုံးတဲ့ချမ်းသာမှုမျိုးမဟုတ်သေးဘူးဘာကြောင့်လဲတချို့ပုဂ္ဂိုလ်များအဲ့ဒီဇင်ခံကားကြီးထဲမှာမျက်ရည်ကျနေကြတယ်ဒီလိုလူတွေလောကမှာမရှိဘူးလားအိမ်ကောင်းကောင်းရှိတာမှန်တယ်ကားကောင်းကောင်းရှိတာမှန်တယ်အလုတ်ကောင်းကောင်းရှိတာမှန်တယ် တချို့ပုဂ္ဂိုလ်များအလုကောင်းကောင်းရှိမယ်အဲ့ဒီအလုခွင်တဲမှာအော်အခက်ရန်နေဖြစ်ပြီးတော့ပြဿနာမျိုးစုံတက်နေကြတယ်ဒါတွေကိုကြည့်မယ်ဆိုရင်အပျော်ဆိုတာအပြင်းမှာရှာလို့မရဘူးတဲ့ကိုယ့်ရဲ့အတွင်းတန်တန်မှာပဲရှာရမယ်အပျော်ဆိုတာအတွင်းမှာပဲရှိတယ်စိတ်မှန်နဲ့ချမ်းသာဆိုတာတရားရှိမှတရားရှိမှချမ်းသာတယ် ပြည့်ပြည့်စုံတဲ့ချမ်းသာကိုရနိုင်တယ်အမှန်လူတည်တဲ့တိဟောတိလောကီချမ်းသာတဲ့တာလွန်သောတနည်းပြောမယ်ဆိုရင်စိတ်မှန်တဲ့ချမ်းသာအဲ့ဒီစိတ်မှန်တဲ့ချမ်းသာဆိုတာနော်တရားရှိမှဒါကြောင့်ဒကာဒကမတွေဝိပဿနာအားထုတ်နေကြတာဟုတ်ပြီဝိပဿနာဆိုတာခန္ဓာဉာဏ်ရောက်တရားပဲခန္ဓာကို တတိလေးကပ်ပြီးတော့ဉာဏ်နဲ့ကြည့်နေတဲ့အလုပ်ကိုဒါပါလေဝိပဿနာပဲအေးဟုတ်ပြီဝိပဿနာအထုတ်တာဟုတ်ပြီဘယ်လိုရှုမှတ်ရမလဲဘယ်ကမ္မထံကိုဘယ်လိုပွားများရမလဲဒါလေးကမေးစရာလေးပေါ့ကိုကြိုက်တာရှုလို့ရတယ်တဲ့ယုတ်ကိုကြိုက်ရင်ယုတ်ကိုရှုလို့ရတယ်ဝေနာကြိုက်ရင်ဝေနာကိုရှုလို့ရတာပဲဓမ္မကိုကြိုက်ရင်ဓမ္မကိုရှုလို့ရတယ် စိတ်ကိုကြိုက်ရင်လည်းစိတ်ကိုရှုလို့ရတယ်ကိုကြိုက်တာရှုလို့ရတယ်။သွားရင်လာရင်နဲ့သွားနေတဲ့အမူအရာလေးဒါလေးကိုရှုမှတ်လို့လည်းရတာပဲ။သို့သောစတင်ပြီးတော့အထုတ်ခါစားမှာပင်တိုင်ကမ္မထံပင်တိုင်အာယုံတစ်ခုခုရှိဖို့တော့လိုတယ်။အဲ့တော့ပင်တိုင်ကမ္မထံဆိုတာဘာလဲပေါ့။ဒါလည်းပဲကိုယ့်အကျိုင်းနဲ့ကိုယ်ပဲသို့သောဒီနေ့မှာဖုန်းကြီးက အများသုံးကမ္မထံကိုပဲပြောကျင်တယ်အများသုံးကမ္မထံကတော့အာနာပါနာပဲဖရာတိုင်းဖရာတိုင်း
Eri anabana go atu biro apia apido yokera. Dago jimes when anabana di luegu de shenede. Dazo yen de jacamatan di shulu miabula, di lulia duamaduini. Digamatan di luegu de gamata. Dajon piade and piade, digamata atu biro apia apshitu yokera. Dajon ponyga biogen, amyado gamatambo. Eri amyado gamatango ponyido. Ben dai apshit, tayame. Bengu gong lady go, ji like Bengu gong lady, do a bengu, and yet a labor ho dead, no, to do ninja near my lady. A gomalong lady, dwebi, said, Wabido, gay lady. Gabido, do ye, near Bianlari, Bianabido, sad. Gong to Abbey, not a gong baby, light day, mire, do niago, Bianlari, Bido, Eddie, a gong, sad. Eddie Dime, Pendangamata, the cuckoo, ta bido. You go jade bogo, you go shubo. We na jade bogo, we na shubo. Tozo, kuya segaligo. Nadivia, bole. Nadivia, winly twelly. Winly twelly ha, madi machin, sire. Winly, when I win dine nadivia lego, ti twari. Twelly, twaddine, nadivia lego, ti twari. Eddie Tinny, the body allego, dini, ye. Only twelly sura, oh, yok de ave. Only twelly ga nadi valego, titware. Nadi valle, the yok de ave. Eddie Tinny, the body ago, dire, sura, safety. Oh, tagaro, nande ya, nansura, safe. Ayo, the cuckoo, nyonide. Tajo, nan lo, corda, balilo, sueno, na ma. Eri Namago, Myanmar Mupulado, Nalo, Dilu, Pioda, Ayung Shiago, Nyodalu. Ero say at the Bawaga, Ayung Shiago, Nyodad. Kibala, Hong Dain Sobido, Adali Jalai, Pazan Bale, Sega Dilu, Shetwari, Ayung Shirianiago, Sega, Lulu, Yotwari. Eri Ayungo, Nyokaindalu, Nama, Nandayalu, Kora. Edo di say di, ajongo nyo ganjin jao, nan lo kore. Edo winly twilly. Daligo saipiro, shuni. The maria on judayare. Balu the mari less when caniga the mari. Caniga the mari is a kite dam ya, dinye ne say. Daligo made the dajo diabe, dan and diabe lo. Dibu mulu debu, the mari two town a kite dama. Kuya segali, eri. Ayung boma, nye nebo ye jiri. Nye mi suen era tamari. Padamari le suen kaniga tamari. Kaniga tamari yala vi suen. Sinjin do. Wenle twili. Oh, da yuk diya. Wenle twili. Wenle twili. Nadi viale go. Titwale. Oh, da lebe. Nadi viale. Yuk diya ve. Di tini le the warrior go. Tini. Dini, Dini is where the body adi, Nandi Ave, Sinjan no Yonan Divi swing, Era, Namaruba, Bri Siranya. Da we but the Nanyam of Shidibu, do ye a chigan live, Sidiri. Kunaga Yogavi, young lady in the Mordiago, Dima, we but the Na. Akuaga gosigali, Dini Yombe, Sidiri. Hello, Dini Miss Roma, Sinjan Yad. Niniade a tego di Yodia. Say the Nandia, oh, Winley Twelly, Nadivia, Tajuk dea. Eddie, Tinny de the body ali, Dini de, say the Nandia. Young legend the body ago, my old debu. Dali, singing your messy deed, Edago, Namaruba, Barisira, Nyanlo, Corre, that chicken same way, she did it. We but Nanyan de Sevadia, Mamma Badibu. Those all, young and dean go away. Nazwe tide the law. Yoja twari. Together, Kanago, Yane, Dilemes, Yog Diane, Nandia, Dinam Yuwe, Sidan, the Chabama, Shalu, Miao, Yania de Tego, the Yog Diave, say the Nandiave, Dinakuwe, she. Dodo, Ponyoga, Yona Lu, Mamiyabu, Dada de Walu, Mene, Dalulu, Mene, Daga Amebe, Daga Apebe, Daga Dave, Daga the Mivedo, Mene. A mepsi, a pepsi, a dapsi, the mepsi, and a choji me so ye,
ယုတ်တရားနဲ့နန္တရားပါပဲတဲ့ဒါကလို့ပဲကြံ့နာမရှိပါဘူးသို့သောဘုန်းကြီးတို့ကအဲ့ဒီယုတ်နံကိုနံမလေးတွေတက်လိုက်တယ်ဒါကအမေလို့ခေါ်တယ်စာလို့ပြောရင်ပညတ်ပေါ့ဒါကအဖေလို့ခေါ်တယ်ယုတ်နံကိုပဲအမေလို့နံမဲတက်လိုက်တာနဲ့တန်ရောစဉ်ပါသွားပြီဩဒါငါအမေဒါကငါအဖေယုံနံတော်ယုံနံပဲသို့သောအမေအဖေလို့ပြောလိုက်တာနဲ့တန်ရောစဉ်လေးတွေပါသွားပြီ။သားလို့သမီးလို့တတ်မှတ်လိုက်တာနဲ့တန်ရောစဉ်လေးတွေပါသွားပြီ။အဲ့ဒါငါဆွဲ။အဲ့ဒီအဆွဲလေးတွေရော့ကျသွားဖို့အတွက်ရှစ်ဦးစွာဒါရုပ်တရားဒါနံတရားဒါကလူရဲ့ကျမ်းနာဘာမှမရှိပါလား။ဒီလိုလေးနှလုံးသွင်းစင်ကျင်ရတာ။စင်ကျင်တယ်ဆိုတော့ဒါတကယ်ဝိပဿနာဉာဏ်မဟုတ်သေးဘူး။ဝိပဿနာဉာဏ်ဆိုဒီကပြောင်းလဲခြင်းသဘောတရားကိုသိမှအဲ့ဒါဝိပဿနာလို့ခေါ်တယ်အဲ့တော့အဲ့ဒါလေးကိုစိုက်ပြီးတော့ရှုတယ်ပေါ့ဝင်လေထွက်လေဩဝင်လေဖြစ်နေတဲ့အခိုက်အတန့်မှာထွက်လေဆိုတာပျောက်သွားတယ်ထွက်လေရပျက်စီးသွားတယ်ဥပါဒါနဲ့ဝရပေါ့ဥပါဒါဆိုတာဖြစ်ခြင်းသဘောတရားထွက်လေဖြစ်နေတဲ့အခိုက်အတန့်မှာဝင်လေမရှိတော့ပျောက်သွားပြီတကဝင်လေဖြစ်လာတယ်ဝင်လေဖြစ်နေတဲ့အခိုက်အတန့်မှာထွက်လေမရှိတော့ဘူးထွက်လေပျောက်သွားပြီဩတခုကပြက်လိုက်တခုကအသေးရောက်လာလိုက်ဒီလိုပဲအစားထိုးနေတာဩအဲ့ဒါကိုပဲငါတို့ကငါလို့သတ်မှတ်နေကြပါလားတကယ်တော့ရုပ်တရားနံတရားဆိုတာလေဖြစ်ခြင်းသဘောနဲ့ပြက်ခြင်းသဘောဒါပဲရှိပါလားလို့ဒီလိုမြင်သွားတယ်ပြောင်းလဲခြင်းသဘောတရားလေးကိုသိလိုက်တန်းနဲ့လောကကြီးမှာဘယ်အရာမဆိုဖြစ်ပြီးရင်ပြရတာပဲ။ဟာပြက်ပြီဆိုရင်ဘာမှမရှိတော့ဘူး။ဟာတုံညပဲ။အဲ့ဒီတုံညကိုဘုန်းကြီးတို့ကငါလုံနေကြတယ်။ငါလုံနေတော့ဒါလေးကငါသားလေး။ဒါလေးကငါသမီးလေး။ဒါငါအမေ။ဒါငါအဖေ။ဟောတန်ရိုးစင်လေးလွန်ကဲပြီးတော့ငါဆွဲတွေဖြစ်အဲ့ဒီငါဆွဲတွေကြောင့်နောက်ကနော်တောကတွေပရိဒေဝတွေငါသားလေးဆိုလိုက်တာနဲ့ဟောတော့ကဖြစ်သွားပြီငါသမီးလေးဆိုလိုက်တာနဲ့ဆိုရင်စိတ်တွေဝင်သွားပြီအများကြီးပဲအများကြီးပဲဆိုချင်တာကဘာလဲယုံနံကိုမတိတိတွေ့ငါဆွဲတွေလွန်ကဲနေကြတာယုံနံကိုတိလိုက်တာနဲ့အမေလည်းမရှိဘူးအဖေလည်းမရှိဘူးသားလည်းမရှိဘူးသမီးလည်းမရှိဘူးတကယ်တော့လောကရဲ့ဖြစ်ခြင်းသဘောပြက်ခြင်းသဘောလောကရဲ့ဏ္ဍာမတစ်ခုပဲလို့ဒီလိုမြင်သွားတယ်အဲ့လိုမြင်လိုက်တာနဲ့ငါဆွေးတွေယော့သွားတယ်ယော့သွားတော့နောက်ကတောကတို့ပရိသေဝါတို့ဒါတွေလည်းပဲနေသွားတယ်တောကဆိုတာစိုးရိမ်တာပရိသေဝါဆိုတာငိုကြွေးတာဒီလိုတောကပရိသေဝါဖြစ်ခြင်းဒီငါဆွေးကြောင့်ဒီငါဆွေးဖြစ်ခြင်းဒီယုံနံကိုမသိလို့အဲ့ဒီနောက်နည်းနည်းလေးအစ်င့်မြင်လိုက်တဲ့အခါမှာယုံနဲ့နာလည်းပဲဖြစ်တာနဲ့ပြက်တာဒါပဲရှိတယ်လို့အဲ့ဒါလေသိဖို့အတွက်ခန္ဓာကိုဉာဏ်နဲ့ကြည့်ရတာပြောင်းလဲခြင်းသဘောတရားဒါကိုသိဖို့အတွက်ဉာဏ်နဲ့ကြည့်ရတာအဲ့ဒါကိုဝိပဿနာပဲဝင်လေဖြစ်တဲ့ခိုက်တမ်းမှာထွက်လေမရှိတော့ဘူးထွက်လေဖြစ်တဲ့ခိုက်တမ်းမှာဝင်လေမရှိတော့ဘူးတစ်ခုပြက်လက်တစ်ခုကအစားထိုးလိုက်တစ်ခုပြက်လက်တစ်ခုကအစားထိုးလိုက်အဲ့ဒီဉာဏ်မကိုဘုန်းကြီးတို့မြင်ဖို့အတွက်ခန္ဓာကိုဉာဏ်နဲ့ကြည့်ရတာအေးဟုတ်ပြီတခါတရံတရားထိုင်ရင်းနဲ့ဝင်လေထွက်လေရှုမှတ်နေတာမှန်တယ်ခြေထောက်တွေကျင်လာတယ်ခါးတွေအောင့်လာတယ်ခေါင်းတွေကိုက်လာတယ်ဟောဝေဒနာပေါ်ပြီဝေဒနာပေါ်ရင်အဲ့ဒီဝေဒနာကိုရှုပါတဲ့ဝေဒနာကိုရှုပါရှုကိုရှုရမယ်လို့မဆိုလိုဘူးသို့တော့ရှုခြင်းရှုလိုက်ပါဆိုကြပါစို့ခြေထောက်တွေကျင်နေပေါ့ဗျာတဏှာကြီးတော့ထိုင်လိုက်ရင်ခြေထောက်တွေကျင်တော့တာပဲအဲ့ဒီနာကျင်နေဆိုတဲ့ခံစားချက်ဒါကိုဒုက္ခဝေနာလို့ပြောတယ်အဲ့ဒီဒုက္ခဝေနာလေးကိုစိုက်ပြီးတော့ကြည့်ရတယ်ကျင်ရင်ကျင်တယ်ပေါ့ကိုက်ရင်ကိုက်တယ်ပေါ့နာရင်နာတယ်ပေါ့ကဲခြေထောက်လေးကကျင်နေပြီအဲ့ဒီကျင်နေတာကတောက်လျှောက်ကျင်နေတာမဟုတ်ဘူးအဟောင်းအသည့်ပြောင်းလဲနေတာအဟောင်းအသည့်ပြောင်းလဲနေတာရှေ့ကျင်တာလေးကပြတ်သွားရင်နောက်ကျင်တာလေးကအစာထုတ်ဝင်ရောက်လာတယ်ဟုတ်သူလည်းပြတ်သွားတယ်
အဲ့သူပြတ်သွားတော့နောက်ထပ်နာကျင်မှုဆိုတဲ့နော်သဘောတရားလေးကအစာထိုးလာတယ်။အော်တကယ်တော့အဟောအဲ့ဒီပြောင်းလဲနေပါလားလို့ဒီလိုလေးသိသွားတယ်။တောက်လျှောက်ကြီးကျင်နေတာမဟုတ်ဘူး။ခန္ဓာရဲ့ဒီတိုင်းပဲတောက်လျှောက်ကြီးနာနေတာမဟုတ်ဘူး။အဲ့ဒီသဘောတရားလေးကိုနော်ဉာဏ်နဲ့စင်ကျင်ရတယ်။ခေါင်းကိတ်တယ်ဒီတိုင်းပဲတောက်လျှောက်ကြီးကျင်နေတာမဟုတ်ဘူး။ဝေဒနာဟာပေါ်လိုက်ပြောင်းလိ
ာထုတ်ဝင်လာတယ်အဲ့ဒီနောက်ကြိုက်တာလေးကပြတ်သွားတော့နောက်ထပ်ဟောကြိုက်တာလေးတစ်ခုကအစာထုတ်ဝင်ရောက်လာပြန်နေဒီလိုဝေဒနာဟာပေါ်လိုက်ပြောက်လိုက်ဖြစ်နေတာသူလည်းပဲပြောင်းလဲနေတာပဲအဲ့ဒါဝေဒနာကိုရှုလိုက်တာတခါတည်းရှုရင်းရှုနေဝေဒနာပျောက်သွားတယ်ပျောက်သွားပြီဆိုရင်ဒီဝင်လေထွက်လေကိုပဲပြန်ပြီးတော့ရှုမှတ်လိုက်ပါတဲ့။ तू ကပင်တိုင်းကမ္မထံကိုဟာတခါတည်းဒီစိတ်ကဝင်လေထွက်လေရှုမှတ်ရင်းနဲ့အာယုန်နေအမျိုးမျိုးပေါ့ဟိုအာယုန်ရောက်သွားလိုက်ဒီအာယုန်ရောက်လာလိုက်ตาစီရောက်သွားလိုက်သမီးစီရောက်လာလိုက်စိတ်ကပါလေကြောင်ကြံနေရတယ်ဒီကြောင်ကြံမှုတွေရှိနေစိတ်ကတွေးပြီဗျာနော်စိတ်ကတွေးပြီဘုန်းကြီးတော်မြတ်เจ้ามาตั้วပြီတော့တရားဟောရတာ ਨੇ ခုเจ้ามาအခုလို့တရားစကံဖွင့်ပြီတော့တရားဟောရတာစိတ်ချင်းမတူဘူးဗျာเนาะခုเจ้ามาတရားစကံဖွင့်ပြီတော့ဟောလိုက်တော့စိတ်ကကြောင်းကြတယ်မင်းတခင်တရားထိုင်တာစိတ်ကတခါရတယ်မိရအစဉ်ပြေပါမလားရေကလုံလုံပါမလားဟောငါသူမြတ်เจ้าตั้วဟောตั้วဟောရတာတက်တာပါလေกว่าလို့စိတ်แท้တောင်ဒီလိုဖြစ်သွားတယ်เนาะဘုန်းကြီးခါတိုင်းဆိုရင်ဟိုတာဂိတမှာရှိတဲ့ရိတ်တာတစ်ခုမှာပုံမှန်သွားဟောတယ်စာလေးကြည့်လိုက်တရားလေးနှလုံးသွင်းလိုက်သွားဟောလိုက်အခုတော့မိသားရဲ့စာကူမကြည့်နိုင်တော့ဘူးစိတ်ကတွေးတယ်ဆိုတဲ့အကြောင်းလေးပြောတာပါပြီးတော့မှတွေးနေတဲ့စိတ်ကိုပြန်ပြီးတော့နော်အာယုံစီရောက်အောင်မနေကြိုးစားရတယ်စိတ်ဆိုမှတော့မိသားရဲ့တွေးမှာပဲတွေးတာကမဆန့်ဘူးသို့သောအဲ့ဒီတွေးနေတာလေးကိုတွေးနေတယ်လို့သိဖို့တော့လိုတယ်တွေးနေတာကိုတွေးနေတယ်လို့မသိဘူးဆိုရင်ကိုယ်စိတ်ကအာယုန်ထဲမှာမျောသွားအာယုန်ထဲမှာမျောသွားတယ်အာယုန်ထဲမျောသွားရင်ဖြစ်ပြီးစိတ်ထဲမှာဝမ်းသာတယ်ဆိုရင်လည်းလောဘပေါ့သဘောမကျဘူးဆိုရင်လည်းဒေါသပေါ့အတွေးထဲမှာရင်လောဘတွေဒေါသတွေဖြစ်လာပြီးဘာကြောင့်လဲအာယုန်နောက်လိုက်သွားလို့ဩငါတွေးနေပါလားသိလိုက်တော့အတွေးကပြတ်သွားတယ်ဒါကြောင့်အဲ့ဒီအတွေးစိတ်ကိုလည်းရှူ။ဟာမတွေးတော့ဘူးစိတ်ကလေးငြိမ်သွားပြီဆိုရင်တခါဝင်လေထွက်လေပြန်ရှု။ဟောတခါတည်းအတန်နေကြရ။မိစက်နှိုးပြီဆိုရင်ထုတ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 ်ဆိုပြီးတော့အတန်နေကြရ။ဒီအတန်နေတာမန်အချိန်မှာဆိုရင်တတန်နေလို့ဒီလိုပဲထင်နေတယ်ထုတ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 ်ဒါပဲလို့တကယ်တော့ရှေ့အတန်နဲ့နောက်အတန်တူရဲ့လား။ရှိအတန်ပြတ်သွားတော့နောက်အတန်ရောက်လာတယ်အဲ့ဒီအတန်ကလည်းပြတ်သွားပြန်တယ်အဲ့တော့နောက်အတန်ရောက်လာပြန်တယ်အော်အစစ်မပြတ်တခါတည်းဒီအတန်ကပြောင်းလဲနေပါလားလို့ဒါလေးရလဲစင်ချင်မှသိတာနော်ဒါကြောင့်အတန်နေကြရပြီဆိုရင်ဒီအတန်ကိုရှုလို့ရတယ်ဘာသာမဲကြားရကြားရပဋ္ဌာန်းသံမဲကြားရကြားရဖျားရှိခိုးသံမဲကြားရကြားရမိစက်သံမဲကြားရကြားရတခါတည်းတိတ်ဆိတ်နေဒီအေယာကွန်အတန်တော်ကြားနေရတယ်။သို့သော်အဲ့ဒီအတန်လေးဟာတတန်နဲ့မဟုတ်ဘူး။ရှေ့တန်နဲ့နောက်တန်ဒီလိုတော့နော်၊ကွဲပြားမှုရှိတယ်။ရှေ့အတန်ပြတ်သွားရင်နောက်အတန်ရောက်လာတယ်။အဲ့ဒီအတန်ပြတ်သွားရင်နောက်ထပ်အတန်ရောက်လာပြန်တယ်။သူလည်းပဲသိသက်ရေပြောင်းလဲမနေဘူးလား။အဲ့ဒီသဘောတရားလေးကိုဉာဏ်နဲ့ဆင်ခြင်ရတယ်။ပြောင်းလဲခြင်းသဘောတရားသိပြီဟေးဆိုရင်အဲ့ဒါပါလေวิปัตตนะပဲတကယ်တော့วิปัตตนะဆိုတာပေါ်ရာပေါ်ရာရှုရထင်ရှားရာထင်ရှားရာရှုရခုနပြောတဲ့ပင်တိုင်ကမ္မထဆိုဒီကထိုင်နေတဲ့အချိန်လေးပေါ့လမ်းလျှောက်နေတဲ့အချိန်မှာဝင်လေထွက်လေရှုဖို့မလွယ်တော့အဲ့ကြတော့လည်းပဲဇဉံကမ္မထပေါ့တချို့ပုဂ္ဂိုလ်များမတ်တရပြီးတော့ရှုတာရှိတယ်ဒါလည်းရပါတယ်သို့သောဝင်လေထွက်လေရှုမှတ်တဲ့အခါမှာမတရရှုရင်သူလည်းပဲခန္ဓာကိုမလဲအောင်အဲစိတ်ကနည်းနည်းတော့ကြောက်ကြရသေးတယ်ကြောက်ကြရရင်တမာရိယာပြက်ပြက်သွားတယ်
ตะเกเรอไถ่พี่รออัธุฏฐะอก้องซုံးเบ้เด้ดิวนลีถั่วลีซอเลอานาปานะขันธ์นาโกเลเลี้ยงพี่รออัธุญินเลยมะก้องมูล่ะซอรอก้องเนาะก้องเนี่ยตัวอก้องหล่นตัวล่ะเอตัวก็ไปได้ไอ้ผู้ไอ้เดตัวก็ฮล่ะอถอกกูปิ๊บเปิโลผิดตัวเนาะเอตัวก็ตะคัดเนี่ยตอกะริเมียพี่รอไอ้หลูเมียผู้สวยไปได้ดิวนลีถั่วลี ดาลิสุมัดพี่တော့ไอ้บาเด้ดาสวยอศีปีตั้วเด้เออเจญญาชอบพี่เฮ้สวยเนาะดาเจญญากรรมฐานบ่นอกซ้อเนาะโหกรรมฐานโซดาวิปัตตนากรรมฐานโซดาขันธ์กูหลุ่ช้าน่ะมันเด้เหมะอกုံลงติอ่องจูซายะมันทะคินเอียทาเด้โนเยโนเด้บ่พี่တော့บาเลเอียกะท้าไล่เด้ ပြီးတော့အော်ငါမျက်နှာတရားအုံးမယ်ဆိုပြီးတော့သွားလိုက်တယ်အဲ့တော့သွားလိုက်တဲ့အချိန်မှာထိုင်နေတဲ့ရုပ်အစဉ်မရှိတော့ထိုင်နေတဲ့ရုပ်အစဉ်ပြတ်သွားပြီအဲ့ဒီသွားရင်ကနေငါမျက်နှာသိမ့်မယ်ဆိုပြီးတော့ရက်လိုက်တယ်အဲ့ဒီရက်နေတဲ့ခိုက်တက်မှာသွားနေတဲ့ရုပ်အစဉ်ကြီးမရှိတော့ဘူးအဲ့ဒီရုပ်အစဉ်ကြီးပြတ်သွားပြီတကယ်တော့ရုပ်အစဉ်တွေကတစ်ခုပြီးတစ်ခုပြောင်းလဲနေတယ်အခုဆ
ပေါ့အဲ့ဒါကိုတန်တတိသမ္မတနာတဲ့တန်တတိရုပ်အစဉ်ကြီးကိုသမ္မတနာသုံးသက်တာဩငါခုနကထိုင်းနေတယ်အခုရက်လိုက်ပြီရက်လိုက်ပြီဆိုတော့ထိုင်းနေတဲ့ရုပ်အစဉ်ကြီးပြတ်သွားပြီရက်နေတဲ့ရုပ်အစဉ်ဖြစ်လာအဲ့ဒီကနေသွားလိုက်တယ်သွားလိုက်တော့ဩရက်နေတဲ့ရုပ်အစဉ်ကြီးပြတ်သွားပြီသွားနေတဲ့ရုပ်အစဉ်ဖြစ်လာပါလားဒါလေးသိဖို့အတွက်သွားရင်သွားတယ်လို့ရှုရတယ်ထိုင်းရင်ထိုင်းတယ်လို့ရှုရတယ်လမ်းလျှောက်ရင်လမ်းလျှောက်တယ်လို့ရှုရတယ်တလန့်ချင်းပေါ့နော်တချို့ကလည်းဘယ်လမ်းပြီးညာလမ်းပြီးပေါ့သို့သောအများနဲ့ကြတော့နည်းနည်းလေးဟိုတအားဖြည့်လို့မရဘူးပေါ့တခါတယောက်ကလျှောက်တယ်အရှင်ဖျားတယ်အရှင်မြတ်ကျော်ကချို့နေရတယ်နေပူတယ်ဖျားတယ်ဈဉ္ဉံကမ္မထံဘယ်လိုရှုရမလဲတဲ့အဲ့တော့ဘယ်လမ်းမီညာလမ်းမီလို့ဖြည်းဖြည်းလေးရှုနေချိန်မှာနေပူတော့ဓာတ်မခံနိုင်ပဲကိုဗျာတခါရပြေးလိုက်ပေါ့ကွာလို့အရှင်မြတ်ပြေးရင်ဘယ်လိုရှုမလဲဟာပြေးရင်ပြေးတယ်လို့သိဖို့ရည်ကြီးတယ်လို့အဓိကတော့ကိုလုံနေတဲ့เนาะအမှုကိုဖြစ်နေတဲ့အမှုရာဒါလေးကိုနောက်ကသိသိတတိကပ်ပြီးတော့ဉာဏ်ကသိဖို့အရေးကြီးတယ်ပြေးနေတဲ့အခိုက်အတန့်မှာเนาะရက်နေတဲ့ရုပ်အစဉ်ကြီးပြတ်သွားပြီပြေးနေတဲ့ရုပ်အစဉ်ဖြစ်သွားတယ်အဲ့တော့ရက်လိုက်တယ်ပြေးနေတဲ့ရုပ်အစဉ်ပြတ်သွားပြီရက်နေတဲ့ရုပ်အစဉ်ဖြစ်လာတယ်အဲ့ဒီပြောင်းလဲနေတဲ့သဘောတရားလေးသိဖို့အရေးကြီးတယ်သို့သောသွားတော့မပြေးကြနဲ့ဗျဒါလေးကဟိုသဘောတရားလေးကိုပြောပြတာရှုမယ်ဆိုရင်ရှုလို့ရတယ်ဆိုတဲ့အကြောင်းအဓိကတော့ခန္ဓာကိုလှုပ်ရှားမှုမနဲ့မြအကုန်လုံးရှုရတယ်ပေါ်ရပေါ်ရရှုရတယ်သို့သောအခုလိုစုပေါင်းပြီးတော့ထိုင်နေတဲ့အချိန်မှာတော့ဒီဝင်လေထွက်လေကမ္မထာဟာအလွန်အဆင်ပြေပါတယ်တချို့ကလည်းပဲဖောင်းပင်ရှုမှတ်တာရှိတယ်ဒါလည်းရဖောင်းနေတဲ့သဘောတရားလေးเนาะဒါလေးကိုမှလည်းညံနဲ့မြင်အောင်ကြည့်ရတယ်တချို့ပုဂ္ဂိုလ်များကလည်းငယ်လေးကိုရှုတာရှိတယ်ငယ်လေးဆိုတော့လေလှုပ်နေတာအဲ့ဒါလေးเนาะရုပ်ကလက်ရဲ့သဘောတရားပေါ့အော်သူလည်းပဲပြောင်းလဲနေပါလားဒါလေးကိုစိုက်ပြီးတော့ရှုတဲ့ပုံကိုလည်းရှိတယ်ကိုကြိုက်တာကိုရှုလို့ရတယ်ဘယ်ဟာကိုရှုရမယ်လို့ပုံသေးမရှိဘူးအဓိကတော့ပြောင်းလဲခြင်းသဘောတရားကိုသိဖို့ပါပဲတဲ့အဲ့ဒါကိုဘာပြောလဲဝိပဿနာတခါကြီးတယောက်ကရှောက်ဖူးတယ်စတော်ကြီးတစ်ပါးကိုအရှင်ဘုရားတဲ့ဝိပဿနာအားထုတ်ရင်အရှင်လက်လက်ဘဝပြောင်းသွားတယ်လို့ပြောတယ်ဗျာတဲ့အဲ့ဒါဟုတ်ပါသလားတဲ့တခါကြီးတယောက်ကစတော်ကြီးကိုသွားလျှောက်တယ်နော်ဝိပဿနာအားထုတ်တဲ့အခါမှာအရှင်လက်လက်ဘဝပြောင်းသွားတယ်ဟာတခါကြီးပြောင်းနေတယ်ဘလို့ပြောင်းတာလဲဗျာတဲ့ဩဝိပဿနာအားထုတ်ရင်ဒီစိတ်ဟာမငြိမ်းချမ်းဘူးတဲ့လူကရောက်ရခက်နေတယ်အဲ့ဒီရောက်ရခက်နေတဲ့လူတယောက်ကနေတည်ငြိမ်တဲ့လူတယောက်ဖြစ်သွားတယ်ဘဝဘာဖြစ်သွားလဲပြောင်းသွားတယ်တခါဒီစိတ်ဟာဝိပဿနာအမထုတ်ရင်တောကဓိပတိဒေဝဓိကြောင့်မငြိမ်းချမ်းဘူး
위바다나 아토니레 아카이다마로 냉장도하리 너 불라오니레 루디오가니 냉이레 루디오 피트도하리 에라 보아 병도하라베 에라 위바다나 아토니레 아카이다마 다마리 야나비 소예 로바도자 도가 브리디와 피트도우 미예이자레 소라 도가 브리디와리 피트루 로바도자리 똥젠루 미예이자니 자라 에라 위바다나 아토니레 아카이다마로 Loba doda, my shiddi idre, myeji le jadia, jomshiu, tajo myeji jani, ludiogani, myeji dene, ludiog shetwari, eda bajaule, hodi wibadana jang, taja wibadana sura, kanago nyane jide alo, nyane jido, jongle jen the bodiago, titwari, jongle jen the bodiago, titidwe, di apoma, တွေ့တာမှုတွေရော့ကျသွားတယ်တွေ့တာမှုတွေရော့ကျလေတောကနေလိပဲတောကဖြစ်တယ်ဆိုတာအဲ့ဒီအပေါ်မှာတွေ့တာလို့ပဲဒါနဲ့ပတ်သက်ပြီးတော့နော်ဆိုရင်လေဟောဒါသားအပေါ်မှာတွေ့တာလို့ပဲသမီးနဲ့ပတ်သက်ပြီးတော့တခါတည်းဆိုရင်လေဒါသမီးပေါ်တွေ့တာလို့ပဲအဲ့ဒီတွေ့တာမှုတွေမရှိတော့ဘူးဆိုရင်ဒီတောကဟာနေပြီးတော့ဘဝငြိမ်းချမ်းသွားတယ်တဲ့အဲ့ဒီငြိမ်းချမ်းမှုကိုရဖို့အတွက် วิปัตตนาอัธุจาราทีတော့อนิจฉุไลภาวนาเป็นမျိုးตมถะเนี่ยวิปัตตนาตมาริถูถองเนี่ยอลุติตมถะภาวนาขันธ์โกญาณเนี่ยជីတဲ့อลุติตมถะภาวนาทีတော့ภาวนาเป็นမျိုးวิปัตตนาอนิจฉุเป้แกเตยาตึงจาโซ อาลุสวยะอ๋ออิมายะธัมมานุธัมมปฏิปฏิยาพุทธังปูเสมิอิมายะธัมมานุธัมมปฏิปฏิยาธัมมังปูเสมิอิมายะธัมมานุ ธรรมปฏิปฏิยาตังคังปูเสมิอัตถาอิมายะปฏิปฏิยาสาติสราภาริมรณมาปริโมสิตามิสาธุสาธุสาธุ